အနာဂတ်ပြည်သူတွေရဲ့ဘဝအတွက်အမျိုးသားညီညွတ်ရေးအစိုးရကိုထောက်ခံပေးကြပါအများပြည်သူတွေမျှော်လင့်တောင်းတနေတဲ့အမျိုးသားညီညွတ်ရေးအစိုးရအခုကျွန်တော်တို့မြန်မာနိုင်ငံရဲ့သမိုင်းမှာเนาะတိုင်းရင်းသားတွေအစုံအလင်းဆုံးနဲ့အကောင်ဆုံးအမျိုးသားညီညွတ်ရေးအစိုးရကိုဖွဲ့စည်းနိုင်ပါပြီ ကလေးတွေရဲ့အနာဂတ်အတွက်အမျိုးသားညီညွတ်ရေးအစိုးရကိုထောက်ခံပေးကြပါပြည်သူသားရင်းအစုံအဖြတ်ပြည်သူသားရင်းအစုံသက်တိုက်ပွဲကိုနှွဲမယ်အောင်ဝဲရမယ်လို့ယုံကြည်ပါတယ်ရေးတော်ပုံအောင်ရမည်ဘယ်မှာသာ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 ဘ
ကျွန်တော်တို့ကောင်းကျိုးဆိုတာပါတို့ဘာမှမရှိခဲ့ဘူးကျွန်တော်တို့အတွက်စုစုရဖြစ်လာတယ်ဒီတိုင်းတဲ့အတွက်ကျွန်တော်တို့အတွက်ဒါအနာဂတ်ဒီနေ့ဆက်ပြီးပြောပြရအောင်ဆိုတော့ကျွန်တော်တို့ဒီစီအာပီဆိုတာဒီအကြမ်းမဲ့စစ်အုပ်စုနဲ့အပြိုင်ပေါ်လာရတယ်ဆိုတော့အစိုးရတည်ရပါတော့ဆိုတော့ဒီအစိုးရကကျွန်တော်မျှော်လင့်ထားတော့နိုင်ငံတော်စီကိုကျွန်တော်တို့ဒါရှောက်ဖို့ကျွန်တော်မျှော်လင့်ပ
ໂອ້ໂຕໂຕຍແພຊີບົ່ງໂອ້ອຽນລົງອຽນລົງເຊັດອັບລົເຊຍຫຍັງນະມາໂລດີຄູບໍ່ປະຈົນແລະນະມາໂລກູດີຈາຊົກອຽນຕ້ອງຄິດປິວ່າຄະອັນລູອ້າມຽນຫມູ່ຕະຄູບໍ່ເນາະຕະຄູລູຊີຈິນຍາອຽນລົງຊີຈິນແລະປິວ່າລູຊີຍັງນະມາໂລດູແຍດີໂອແລະອັດຕະມາປີ້ຊີຈິນເນາະບໍ່ເນາະອຽນລົງແລະດີໂມຄຣາຊີແລະອຽນຍາຊີຈິນແລະປິວ່າອເມຊູແລະອຽນລົງຊີຈິນແລະ ဒီစီပြခန္ဓာကိုဂုံပြတက်ရောက်ပေးပါသောကုဘောက်ဆောင်ရည်ဟုလည်းလိုအပ်တယ်။ဒါကြောင့်ဒုတက်မတော်ဟာဒီရင်းတက်မတော်ဒေသတွင်းတက်မတော်များပြီးဒီကနေ့ပါတီမျိုးဒီဘုံဒီစီကာလမှာလေရင်းရဲ့ဖိတ်ခေါ်ကာလမှုတွေပြုလုပ်